မင်္ဂလာပါမင်္ဂလာပါ MMC ရဲ့ Family Camp မှာကျွန်တော်နဲ့အတူဘုရားရှင်ရဲ့မြတ်မောက်တော်မှာအတူတကွတလုံးသွားတဲ့ဘုရားရှင်ချီးမွမ်းကိုးကွယ်ပြုဘုရားရှင်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုအတူတကွခံယူတဲ့အတွက်ကြောင့်ဘုရားရှင်နာမတော်နဲ့ကပါဆက်ဆက်ပုံကြီးရေမင်္ဂလာရှိပါစေဘုရားရှင်ကတကယ်ချင်းရဲ့တတ်တော်မှာအများကြီးတက်တည်ပြုမယ်လို့ယုံကြည်မျှော်လင့်ပါတယ်ဒီအမှုရာအတွက်အနိုင်ငယ်တက်တည်ခံစေလိုပါတယ်ယေရှုနာမ၌ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်မရဲ့အသက်တာဒီမှာဘုရားခင်ကောင်းကြီးပေးခဲ့တဲ့အရာတွေဘုရားခင်ကြီးမားတဲ့အမှုပြုခဲ့တဲ့အရာတွေကပြောပြလို့မကုန်ပါဘူးဒီကနေ့ဒီအချိန်မှာပေါ့နော်ဘုရားခင်ကြီးစုတော်တက်တက်ကြောင်းမလို့ဒီ2014 family ခဲ့မှာလေဒီလိုပါဝင်တဲ့ဘုရားရဲ့နှုတ်ကပတ်တော်ကိုအတူတူကခံယူရတဲ့အတွက်လေဘုရားခင်ရဲ့ကြီးစုတော်ကိုချီးမွမ်းတယ်ဒီ2014မှာတော့မိနစ်3ခါတည်းပို့ပြီးမှပေါ့နော်ကျွန်တော်တို့ကောင်းကြီးခံစားရပါတယ်စားတော့အစားတော့တွေကအစားပေါ့နော်အရှံပဲနှုတ်ကပတ်တော်လေဒီနေ့ကတော့ဒီတစ်ခေါက်ကတော့ဆရာနဘာကိုဘုရားခင်ကပို့ဆောင်ပါတယ်ကျမတို့နှုတ်ပတ်တော်ခံယူရင်းနဲ့အဲဒီနေ့ကတော့နေ့ရက်မြောက်ပေါ့နော်အဲဘုရားခင်နှုတ်ပတ်တော်ကိုကျမတို့နေ့ဒီအစီဒီအစီစီအဖြစ်ကြားခွင့်ရတဲ့အတွက်ဘုရားခင်ရဲ့ဂျေဆုတော်ကိုချီးမွမ်းတယ်ဒီနှုတ်ပတ်တော်ခံယူပြီးမှကြံရှိတဲ့အသက်တာကိုလည်းဘုရားရဲ့နှုတ်ပတ်တော်အဖြစ်အသက်တာကိုအရောက်စတိုင်းအဲဒီဆောက်နိုင်ပါစေလို့ပြီးတော့အဲဘုရားခင်ရဲ့ဂျေဆုတော်ကအင်တာမကြီးမားပါတယ်ကျမတို့နှုတ်အဖြစ်မွတ်ဆိုလို့မမီနိုင်ပါဘူးကျမတို့ကပြစ်သားဘဝကနေနေ့ကေတီမိမှသူရဲ့ချစ်ချစ်မြတ်တာကိုနားလေခွင့်ကိုဘုရားခင်ကပေးတဲ့သူအရာကြီးမားတဲ့အမှုဖြစ်ပါတယ်ကျမရဲ့ဘဝကိုဘုရားခင်ကအပြစ်သားဘဝကနေရွေးနှုတ်ကေတီခဲ့တယ်သူရဲ့မြတ်တာထဲမှာကျမကိုဆွဲခေါ်ခဲ့တယ်သူရဲ့ကောင်းကြီးအဖြစ်သူရဲ့မျက်မှောက်တော်ကိုရောက်အောင်ဆွဲခေါ်ခဲ့တာကြီးမားတဲ့ဘုရားရဲ့လှူဆောင်မှုတစ်ခုဖြစ်ပါတယ်လို့အဲကျွန်တော်နောက်တစ်ခုမေးချင်ပါတယ်ကျွန်တော်အသင်းတော်ကလှုပ်တာဒီ MMCF ကလှုပ်တဲ့ Family Camp ကဒုတိယအကြိမ်ဖြစ်တယ်နောင်လာမယ့်ကက်မှာလည်းညီမလေးနဲ့ဘလို့မှမျော်လင့်ချက်နဲ့လာရောက်ပါဝင်မယ်ဆိုတာကိုအနေငယ်ဝင်ကပေးစီလိုပါတယ်လာမယ့်ညီမတို့ဒီထက်ကြီးမားတဲ့ဘုရားရဲ့နဲ့နေတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကြားနာရမှာဖြစ်တဲ့အတွက်အခုကလေးကရရင်ခုံမိပါတယ်လို့ဂျေဆုတင်ပါတယ်ဘုရားရှင်တစ်သက်ဖန်ကောင်းကြီးပေးပါစေဂျေဆုတင်ပါတယ် God bless you all